အဲ့တော့ cylinder ဆွဲတဲ့အခါမှာလည်းကျွန်တော်တို့ကအရင်ဆုံးဒီ cylinder ကျွန်တော်တို့ကဒီ direction တစ်မျိုးတည်းပေါ့ထောင်လျက်ပေါ့နှုတ်စီဘူးထောင်လျက်ပုံပေါ့အဲ့ဒီတိုင်းပဲရင်ဆွဲတာသွားမယ်ဟုတ်ပြီနော်အဲ့ဆိုကျွန်တော်တို့ကဘယ်အစဆွဲရမလဲဆိုတော့အရင်ဆုံးကျွန်တော်တို့ဒီ cylinder ရဲ့ frame ပေါ့နော်ကျွန်တော်4000ရှည်ပေါ့နော်ဟိုအတုံးဆွဲနည်းနဲ့အတူတူပါ4000ရှည်လေးရင်ဆွဲလိုက်မယ်အဲ့ဆိုပြီးတော့ကျွန်တော်တို့ကဘယ်လိုဆွဲမလဲဆိုတော့ဒီကောင်လေးပုံမှာဘဲဥလေးပေါ့နော်အရင်ဆုံးခပ်ပါးပါးလေးရလိုက်ရမယ်နော်အပေါ်အောက်ပေါ့ကြားလာမလဲဟုတ်ပြီနော်ပြီးတော့မှကျွန်တော်တို့ကဒီအလဲမှာလည်းသူ့ရဲ့ဖြတ်ပိုင်းပေါ့ဖြတ်ပိုင်းတစ်ခုထည့်လိုက်ရလာမလဲဟုတ်ပြီနော်အဲ့ဒါပြီးတော့မှကျွန်တော်တို့ကသူ့ကိုအချင်းပြန်ပြီးတော့ရေးလိုက်ကျအဓိကသတိထားမှာဒေါင်လေးတွေခြုံနေလို့မရဘူးဟုတ်ပြီနော်ဒေါင်လေးခြုံလို့မရဒေါင်လေးကလုံးလုံးဝဝိုက်လေးနဲ့တွားမယ်ရမယ်နော်ပြီးရင်ပြင်လာမယ်အောက်ဖက်ဒီအလဲဘက်ဒီကြကျွန်တော်ကဒီအရှိဘက်ကိုအထင်းကြီးနောက်ဘက်ကိုမှိန်ပြီးတော့တွားလိုက်ရလားဟုတ်ပြီနော်ဒါကျွန်တော်တို့ဒါစနစ်နာဆွဲနီးပေါ့နောက်တစ်ပုံဆက်ပြမယ်ဒီမှာဆိုလို့ကျွန်တော်ဒီတိုင်းကဲလို့ကစနစ်နာဆွဲရတာပူလွယ်ခြင်းကျွန်တော်အလဲမြင့်ထည့်ပြီးဆွဲလို့ရအဲ့ဒါကျွန်တော်ပြပေးမယ်နော်နှုတ်တရားယူလိုက်မယ်လဲကနေမြင့်မှတ်ချလိုက်ပါနော်အဲ့အလဲမြင့်မှာကျွန်တော်ရဲ့အမှတ်ကအကျေဆုံးဖြစ်မယ်စလင်ဒါမှာကျွန်တော်တို့ထပ်မြင့်တစ်ချောင်းထပ်လာလိုက်မယ်ဘယ်လိုတော့ဒီနေရာမှာအကျေဆုံးဖြစ်မှာလေကျန်တဲ့နေရာမှာတော့ပြန်ပြီးတော့ရှူဝင်သွားမှာနော်အဲကျွန်တော်တို့အဲ့ကောင်ကြည့်ပြီးတော့ဆွဲလို့ရတယ်ရလာပြီဟုတ်ပြီနော်ဒီအောက်မှာဆိုလည်းဒီတိုင်းပဲ
မယ်ထိုင်သွားမယ်ဒီအလေးမြင့်ထည့်မယ်ဟုတ်နော်ပြီးတော့မှကျွန်တော်သူ့ကိုဝိုင်းမယ်ခပ်ဖို့ပါပဲနော်စာချင်းဝိုင်းကျွန်တော်တို့ကခပ်ဖို့ပါလေးရင်ဝိုင်းပြီးတော့မှချင်းဝိုင်းပေါ့ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ဒါလေးလေ့ကျင့်ပြီနော်အဲ့တော့ကျွန်တော်ဒီမှာသတိထားမှာပြောမယ်ဆွဲတဲ့အခါမှာကျွန်တော်ရဲ့ဒီစလင်ဒါကြီးကိုတောင်းကြီးဒီလိုမချွန်းစေနဲ့ရလားပွိုင်ကြီးဖြစ်သွားတာမျိုးမချွန်းစေနဲ့နောက်တစ်ခုကကျွန်တော်တို့ကအမြင့်ဆုံးအမှတ်ဒီအလယ်မှာသာရှိရမယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ဒီစလင်ဒါကြီးကဒီလိုတစ်ဖက်ကြီးလိုက်သွားမျိုးလည်းဖြစ်လို့မရရလားဒီဘက်ကြီးကသွားဖောင်းသွားမျိုးဟုတ်ပြီနော်ဒီမျိုးဖြစ်လို့မရဘူးသူ့ရဲ့အလယ်မှာသာသူကအမြင့်ဆုံးဖြစ်ရမယ်ချွန်းလို့မရဘူးဟုတ်နော်ဒီဘေးတောင်လေးကဝဝိုက်လေးပဲဟုတ်နော်ရပြီနော်အဲ့ဒါဆိုကျွန်တော်ဒါလေးနှစ်မျက်နှာဆွဲပြီနော်အဲ့ကျွန်တော်အရင်ဆုံးဒါမှဆွဲဆန့်လိုက်တယ်ပေါ့ stretch လုပ်လိုက်မယ်ဆိုရင်သူရဲ့ဒီစလင်ဒါရဲ့ရှိပါလိမ့်မယ်ရလားဟုတ်ပြီနော်ဟုတ်ကဲ့အဲ့သူရဲ့အလေးမြတ်ကျွန်တော်ဒီလိုလာလိမ့်မယ်ဒီမှာကျွန်တော်တို့တွေ့ဒီဒီနေ့ဒီလိုပါလိမ့်မယ်ရပြီနော်ရလားဟုတ်ပြီနော်အဲ့လိုပဲကျွန်တော်တို့ကသူ့ကိုဓာတ်ကောင်းကြီးကိုကာကြီးပေါ့တိုင်ကီလို့လိုက်မယ်ဆိုရင်ရတယ်ပြီးတော့မှကျွန်တော်ဒီခိုင်းနေတယ်နော်ပြီးတော့မှကျွန်တော်ဒီတိုင်းပါနော်
ဟုတ်ပြီနော် ဟုတ် အဲ့တော့မှကျွန်တော်တို့သူ့ရဲ့ဒီ line လေးအထင်းပြန်လိုက်မယ် ရတာမ ဟုတ်ကဲ့ ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်ဒါမျိုးလေးထပ်ဆွဲပြီနော်အဲ့လိုမျိုး ဟုတ်ကဲ့အဲ့ ချူ ဒီ လေး နာသေးသေးလေးရဲ့ဟိုဟာနော် ညာ ဒီနာသေးသေးလေးပါလား ဟုတ်ဒီလိုမျိုးပေါ့နော်အချိုးပြင်ပြီးတော့ဗောရှည်တယ်ပူတယ်ရွယ်ဆုံးပေါ့ရတာမျိုး ဟုတ်ကဲ့ တောင်းလိုက်တော့တောင်းလိုက်ပဲရမယ်နော်နော်အဲ့ဒါဆက်ဆွဲလို့ရပြီကိုပြန်ယူလိုက်မယ်နားထောင်ထားတဲ့အကောင်ဖျားလိုက်လေးလိုက်မယ်ရမယ်နော်ပြင်နေမှုဆွဲမယ်နော် ရမယ်နော်အဲ့ဆိုကျွန်တော်တို့ဒီမှာလည်းဒီတိုင်းပဲလိုက်တင်လေးဝိုက်မယ်ရမယ်နော်နော်ဒီခါကျမှကျွန်တော်အထင်းပြန်လိုက်မယ်ရမယ်နော် ဟုတ်ကဲ့ နောက်ကျန်တဲ့ဟာလေးအဲ့မယ်ကျွန်တော်အရင်ဆုံးစိုက်မျိုးမျိုးပြောင်းကြည့်ရောပေါ့နော်နော်
ပြီးမှပြန်ရမယ်ဒီတိုင်းလာမယ်ပြီးတော့မှကျွန်တော်အထင်းပြန်လိုက်ပြန်လာမယ် ဟုတ်ကဲ့ နော်အဲ့ဒါဆိုကျွန်တော်ဒါမျိုး site ဆုံးစာမျက်နှာနဲ့မျက်နှာလို့ဆိုပြီးနော်